ကိုဗစ်စကိုကဲ့ရောဂါကြောင့်တိုင်းဒေသကြီးတွေလိုပဲပြည်နယ်တွေမှာလည်းတည်ဆုံမှုတွေမြင့်တက်နေပြီးကုတရေးနဲ့ကာကွယ်ရေးအပိုင်းကိုကုထုကိုထစနစ်နဲ့လှုပ်ဆောင်နေကြရတဲ့အတွက်အဖက်ဖက်ကအကူအညီတွေလိုအပ်နေတယ်လို့လူမှုကူညီရေးအတင်းတွေနဲ့ P2 တွေကပြောပါတယ်ရောဂါဖြစ်ပွားမှုတွေကြောင့်အသက်သေဆုံးသူဥယေပုံမများပြားလာတဲ့အပြင်အောက်ဆီဂျင်လိုအပ်မှုတွေကလည်းမြင့်တက်နေတယ်လို့ကချင်ပြည်နယ်ဖားကတ်မြို့ကတင်ခါလူမှုကူညီရေးအတင်းရဲ့တာဝန်ရှိသူတဦးကပြောပါရယ်ရောဂါဖြစ်ပွားသူတွေကိုဆေးရုံကိုပို့ဆောင်ပေးရတယ်လို့သေဆုံးသူတွေကိုတကြုံဖို့ဆေးရုံကဖုန်းဆက်အကြောင်းကြားလိုက်ရင်လည်းတခြားဌာနဆိုင်ရာတွေရဲ့အကူအညီမပါဘဲပရဟိတအတင်းကကိုယ်တိုင်ကိုထူကိုထပြုလုပ်ပြီးခိုးဘေးရောဂါကြောင့်သေဆုံးသူတွေကိုတွားရောက်တကြုံပေးရတယ်လို့ပြောကြပါရယ်ဒီလိုမျိုးဖြည့်ရှင်းနေကြရတဲ့အပြင်ပိုးသက်ဆေးဖြန်းတာတွေကိုလည်းပရဟိတအတင်းတွေကကုန်ကျစရိတ်ကအစတာဝန်ယူပြီးဖြန်းပေးနေရတာကြောင့်ငွေကြေးကအစခိုးဘေးနဲ့သက်ဆိုင်တဲ့အကာအကွယ်ပစ္စည်းတွေလည်းလိုအပ်နေတယ်လို့တင်ခါလူမှုကူညီရေးအတင်းရဲ့တာဝန်ရှိသူတူဦးကဆိုပါတယ်ကချင်ပြည်နယ်နေတူရှမ်းပြည်နယ်မြောက်ပိုင်းမှာလည်းကိုဗစ်လူနာနေတိုင်းနေပါရှိနေပြီးအသက်သေဆုံးသူတွေများနေတယ်လို့ဒေတာအတွင်းပရဟိတအဖွဲ့တွေကပဲအားကိုးနေရတယ်လို့လာရှိုးမျိုးကဒေတာခန့်အမျိုးသမီးတစ်ယောက်ကပြောပါတယ်ပင်နယ်ရီလိုပဲစကိုင်းတိုင်းဒေတာကြီးကလေးမြို့မှာလည်းကိုဗစ် -19 အသစ်ပြုလူနာတွေအနေနဲ့ပရဟိတအတင်းတွေကိုအားကိုးနေရပြီးအသစ်ပြုလူနာတွေရှိတဲ့အိမ်တွေကကိုရိုင်းအိမ်ကိုလှော့တောင်းချတာအပြင်ထွက်လာတွေကိုမလုပ်ကြဘဲအိမ်မှနေကြရတယ်လို့ကလေးမြို့ခံတွေနဲ့ပရဟိတအတင်းတာဝန်ရှိသူတွေကပြောပါတယ်လက်ရှိနိုင်ငံတော်ဝန်ကိုဗစ်အသစ်ပြုလူနာနဲ့သေဆုံးသူဦးရေတိတိတတမြင့်တက်နေပြီးဇွန်လ15ရက်နေ့တရက်တည်းမှာနိုင်ငံအနှံ့ကိုဗစ် -19 တက်ခွဲလူနာ11044ယောက်ကိုစစ်ဆေးခဲ့ရာအသစ်ပြုလူနာအသစ်4188ယောက်တိုးလာတယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်မြေပြင်မှာတော့အဲ့ဒီထုတ်ပြန်ချက်ထက်များနိုင်တယ်လို့ပရဟိတအသင်းတာဝန်ရှိသူတွေကဆိုကြပါတယ်